အရီတိ <S <S ုင်းမြောင်းမြခရိုင်ဝိုင်ခဲမမြို့နယ်ကတောင်သူတွေကိုစစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေကမလဆက်ကွေရနောက်ဆုံးထားပြီးစိုက်ပန်ချင်းွေပြန်ဆက်ဖို့နဲ့မဆက်ရင်ဖမ်းဆီးမယ်ဆိုပြီးဖိအားပေးတောင်းယူနေတယ်လို့တေသကံတွေစီကသိရပါတယ်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေနဲ့စပ်ပြိုရေးဝန်ထမ်းတွေကစိုက်ပန်ချင်းွေအကျွေးကြံတောင်သူအရောက်တရားကြော်လောက်ကိုပြီးခရက်မလ9နှစ်ကအစည်းအဝေးဆင့်ခေါ်ခဲ့ပြီး စင်ွေတွေကိုလာမဲ့မလ၁၉ရက်နောက်ဆုံးထားပေးဆက်ဖို့နဲ့ပြမဆက်တဲ့လေသမားတွေကိုဖန်းစီတရားဆွဲအေးအေးထောက်ချသွားမယ်လို့ဆိုပါတယ်တောင်သူတွေဘက်ကလည်း covid-19 ရောဂါဖြစ်ပွားကြတဲ့ကနေ၎င်းရဲ့အခြေအနေနဲ့ဆက်ပြူရေးစေးတွေအစမတက်ကုန်ကြနေကြတော့ဆက်ဖို့ငွေကိုမစုမိတဲ့အတွက်မဆက်နိုင်တော့ဘူးလို့ဒေသခံလေသမားတစ်ယောက်ကပြောပါတယ်အခုဒေသခံတောင်သူတွေကိုဖြစ်အပေးတောင်းယူနေတဲ့ Cyber ချင်းငွေအကျွေးကြန်တွေဟာ2018-2019ခုနှစ်ကတောင်သူတွေကို NLD ပါတီရဲ့အယက်သားအစိုးရလက်ထက်စက်ပြိုရေးဝန်ကြီးဌာနကလက်အေကငွေကြက်35,000လုံနဲ့ထုတ်ချေးထားတဲ့ချင်းငွေဖြစ်တယ်လို့သိရပါတယ်။ဝန်ခံမျို့နယ်ကတောင်သူတွေဟာစတက်ကအနာသိပြီနောက်ဓမ္မေဩဇာဈေးကြီးမြင့်နေတာ စတ ौसी ဒီဇယ်နဲ့ဓာတ်ဆီဈေးမြင့်တက်နေတာစဘာအပြေဖြည့်စီတဲ့ရွှေခྱི་တွေကြာရောက်နေတာစတဲ့အခက်အခဲတွေနဲ့ရင်းဆိုင်နေကြရတယ်လို့လဲသမားရင်းကူညီဆောင်ရွက်နေတဲ့သူတွေကတစင်သိရပါရဲ့ရှင်တဆယ်နဲ့ဆက်ကွန်ဆစ်စင်ရေးเจ้าပိတ်ထားတဲ့ ကိုကန့်ကိုပါအုပ်ချုပ်ခွင့်ရဒေသလောက်ကိုင်မြို့နယ်ချင်းရွှေဟော်မြို့ရှိတရုတ်ပြည်မာနယ်ဇက်ကုန်သွေးရီလို့တဲ့ချင်းရွှေဟော်ဂိတ်ကိုမြမမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မရော MNDAA တီထောင်ခြင်း35နှစ်မြောက်နှစ်ပတ်လည်နေ့ဖြစ်တဲ့မလာဆတရရက်နေ့ကပြန်လဲဖွင့်လှစ်လိုက်ပါတယ်ချင်းရွှေဟော်ဂိတ်ကို MNDAA ကသူတို့ဘာသာဖွင့်လိုက်တာဖြစ်ပြီးကုန်သွေးရီကမသေးကြသေးဘူးလို့နေဆက်ကုန်သေးလုပ်ငန်းရှင်တူကပြောပါတယ် နိုင်ငံကနေဆက်သိမှတ်ပြူထားတဲ့နေဆက်ဖြတ်ကျော်ွင့်စာအုပ်အနီတက်တန်းရှိသူတွေဝင့်ထွက်လို့ရတယ်လို့ဆိုပါတယ်တရုတ်ပြည်မှာနေဇမ်မူဆက်ခိုင်၊ကျူဂောက်ပန်ဆိုင်၊ဝတ်တိတ်ဂိတ်ကိုလည်းဖွင့်ပြီးလို့တရင်ထွက်နေပေမဲ့တရုတ်ဘက်ဝတ်တိတ်ရှွေလီသေးမြမဘက်ကစစ်ပေးရှောင်းတဲ့လူတွေပြန်လာမယ်ဆိုရင်တော့ဖြတ်လို့ရတယ်လို့ဒေသခံတအူကပြောပါတယ် MNDAA သူတို့ဖွင့်လိုက်ပြီးလို့တော့ကြာပေမဲ့အခုချိန်က ပါမဖြတ်လို့မရသေးကြောက်တယုတ်ဘက်ခြံကစစ်ရှောင်နေပြည်လာမယ်ဆိုရင်တော့အဲ့ဒီဂိတ်ကနေဖြတ်လာလို့ရတယ်လို့ပြောကြောင်းချင်းချင်းဟောဘက်တောဖွင့်ပြီးလို့ကြားတယ် T1 တိန်တော့မဟုတ်သေးဘူးလို့ပြောပါတယ်မူဆယ်နယ်ဇက်ကဌာနဆိုင်ရာနယ်နိစက်သူတူကတော့လက်ရှိတယဝေနယ်ဇက်ကုတ်တွေရေးကိုတယုတ်အစိုးရကဘယ်အဖွဲ့စီ ਨੇ မှလုံမှာမဟုတ်ပဲအစိုးရအချင်းချင်းသာဆောက်ရွတ်သွားမယ်လို့ပြောပါတယ်တယုတ်နယ်ထိဆက်နေတဲ့မြန်မာနယ်ဇက်ဘက်တွေမှာတော့ တဲ့လုပ်ငန်းရှင်တွေရဲ့ဂျန်တွေကိုမြမတောင်းသူတွေအများကြီးစိုက်ပြထားတာကြောက်တခြားတရားမှုရနေဇက်ကက်တွေကိုလည်းတရုတ်ဘက်ကလက်ခံဖွင့်လက်ထားတဲ့နေဇက်ကက်တွေတော်တော်များများရှိနေပါတယ်ရှင်။ AR Retail ငပုတော်မျိုးနယ်မော်တင်ဆွန်းကန်းချီအနီးမှာမလာဆန်၂နှစ်နေကပင်လဲပြောလပိုင်း15ကောင်၅ဖန်ပိုက်နဲ့ဖန်စီယာမိခဲ့တယ်လို့ငှလုပ်ငန်းဦးစည်းဌာနကပြောပါတယ်။ ကပူတော်မျိုးနဲ့မော်ဒ Ern City အနေကြာကန်ကဲချေမှာမလ2နှစ်နှစ်လေပိုင်းကလပိုင်းငယ်15កောင်က၅ဖန်ပိုက်နဲ့បាឡាခဲတဲ့အတွက်ပိលဲတဲ့ကိုပြဲလဲလှုပ်ပေးခဲတယ်လို့ဆိုပါတယ်အခုဖြစ်စဉ်ဟာဒေသရွေးမှပါထူးခြားနေပြီးအရင်ကအခုလိုကန်းချေပိលဲ၅ဖန်လုပ်ငန်းတွေမှာလပိုင်းတွေ၅ဖန်ပိုက်မှာបាឡာလည်းမရှိဘူးလို့လည်းဒေသခံတွေကတစင့်သိရပါတယ်ရှင် ကိုရ so e ီးယားဘာသာရဲ့ချစ်စစ်စာမေးပွဲ EPS-TOPIK စာမေးပွဲဝင်ရောက်ဖြေဆိုခွင့်လျှောက်ထားသူဦးရေဟာ4900နေပါရှိတယ်လို့အစိုးရပြည်ပအလုပ်အကိုင်အေဂျင်စီ POEA ရဲ့ထုတ်ပြန်ချက်အစီရင်ွေအရသိရပါတယ် EPS-TOPIK စာမေးပွဲအတွက်ဝင်ရောက်ဖြေဆိုခွင့်ကိုမလာလေးရကနေ3ရက်အထိ online ကနေလျှောက်ထားခဲ့ပြီးဒီကနေ့မှလျှောက်ထားသူတွေစာမေးပွဲမပုတ်တင်ခြင်းပြေသွင်းရမယ့်နေ့အလိုက်ဇယံကိုထုတ်ပြန်ခဲ့တာပါ အရေးထုတ်ပြန်ချက်မှာမပုပ်တင်ခြင်းပေးသွင်းရမယ့်ပေးမှန်နံပါတ်တွေမှာစုစုပေါင်း9422ရက်ရှိပါတယ်။ဆမ်ဘဝဲဖြစ်ဆိုခွေလျှောက်ထားစဉ်ကပေးမှန်နံပါတ်တူကြတာတွေရှိတာကြောင့်လျှောက်ထားသူဦဟားဒီထက်လဲပုံများနိုင်မယ်လို့ကိုယ်တိုင်လျှောက်ထားခဲ့သူတွေကပြောပါတယ်။ပြီးခဲ့တဲ့နှစ်က EPS topic ဆမ်ဘဝဲဝင်ရောက်ဖြစ်ဆိုခွေလျှောက်ထားသူဦဟား 3.8000နေပါရှိခဲ့တာက e ြောက်ဒီနေ့မှာရှောက်ထားသူ2ဆနေပါတိုးသွားတာလည်းဖြစ်ပါတယ်ဒီနေ့ EPS Job Search ဝယ်ပွဲမှာဝယ်ဆောင်မှုလုပ်ငန်းအမျိုးအစားအစ်စ်ကိုထဲ့သွင်းလိုက်သလိုအမျိုးသမီးလုပ်သားတွေပါဝင်ရောက်ဖြစ်စုဝင်ပြလိုက်တာကြောက်စက်ဝင်စားမှုပိုများသွားတာဖြစ်တယ်လို့အဲ့ဒီလုပ်သားတိုင်ဝမ်စီကတ ියා ပါဗားတယ် တဂောရီယာနာဂါကိုတွားရောက်လောက်ကိုက်ချင်တဲ့အလို့သမားတွေအနေနဲ့ EBS topic စာမေးပွဲအမြင်ဖို့လိုတာကြောင့်ဝင်ရောက်ဖြေဆိုသူများနေတာလို့လဲသင်တန်းကျောင်းတို့ကဆိုပါတယ် EBS topic စာမေးပွဲအတွက်မတ်ပုတ်တင်ချေးကိုမလဆက်ကွေရက်ကနေအပိလ9ရက်အထိဈေးညထားတဲ့ payment number အလိုက်ပေးသွင်းရမှာဖြစ်ပြီးတူအူကို American 28ဒေါ်လာဒါမှမဟုတ်အဲ့ဒီငွေပမာဏနဲ့ kait ညီတဲ့ ကျန်ွေပေးသွင်းနိုင်တယ်လို့ POEA ကကြီးညာထားပါရှင်။ရခိုင်ပြည်နယ်မင်းပြားမြို့နယ်အတွင်းတိုက်ပွဲတွေမှာအပြစ်မဲ့အယတာ30ကျော်ကိုစစ်ကောင်စီတပ်သားတွေကအစုလိုက်အပြုံလိုက်တက်ဖြတ်ခဲ့တယ်လို့ရခိုင်တပ်တော် AA ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးအဖွဲ့ HGCO ကမက်လာစတေးမှာထုတ်ပြန်ပါတယ်။တက်ဖြတ်ခံရသူတွေဟာမင်းပြားမြို့ပေါ်ရပ်ကွက် မင်းပါကြည့်ရွက်ကပြည်သူ၃ဦးမင်းပြမျိုးနဲ့ငတံပြေးကြီးကအုတ်စုကရွာသား၃ဦးအသားဝဲအပြစ်မဲ့အယတာပြည်သူအယောက်၃၀ကိုတပ်ဖြတ်ခဲ့ရလို့ HDCO ကထုတ်ပြန်ပါတယ်စစ်ကောင်စီတက်ကရခိုင်ပြည်နယ်အတွင်းတပ်ပွဲဖြစ်ပွားနေတဲ့နေရာတွေအပြင်တပ်ပွဲမဖြစ်တဲ့နေရာတွေမှာလည်းပြည်သူတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာလူရင်တွေနဲ့ပုံကျဲချတာစစ်ရဲရဲတွေကနည်းအမြောက်နဲ့ပစ်ခတ်တာ ရက်ရွာတွေကိုဝင်ရောက်ပြီးတော့အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးနှိပ်စက်တာတွေအပြင်အမျိုးသမီးတွေကိုအုပ်စုဖွဲ့ပြီးတော့မတိတ်ခြင်းတပြက်တည်းရက်ရွာတွေကိုမိရှူတာတွေပြုလုပ်နေတယ်လို့ပြောဆိုထားပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ခိုင်းပင်းတဲ့အတွင်းမှာရက်သားပြည်သူတွေအပေါ်ဆေးရစိုးမှုတွေကျူးလွန်နေတဲ့အပေါ်တုတ်ပြတ်ချက်ရရှိဖို့စစ်ကောင်စီရဲ့ရခိုင်ပြည်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူပြည်နယ်ဥပဒေချုပ်ဦးဦးလှသိန်းကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်မရရှိခဲ့ပါဘူးရှင် AIR တိုင်းဟိန္ဒရာမြို့နယ်ကတောင်သူတွေဟာဓမြဩဇာနဲ့စက်သုံးဆီဈေးမြင့်တက်လာကြောင့်စိုက်ပျိုးရေးမတက်နိုင်လို့အခုနှစ်တွင်စပါးကိုအေကျ shortage စိုက်နေရတယ်လို့ဒေသခံတွေကသိရပါတယ်။ အရင်ကတက်မြှို့ဩဇာတအိတ်ကိုငွေကြ4900အထိသာရှိပြီးအခုတက်မြှို့ဩဇာတအိတ်ကိုငွေကြ33200နဲ့7300စီစဲဟာလဲအရင်ကတက္ကသိုလ်6500အထိသာဈေးရှိခဲ့ပြီးအခုတက္ကသိုလ်ကိုငွေကြ18500အထိဈေးတက်လာတယ်လို့သိရပါတယ်ဟင်္သာရိုးမြေကတောင်သူတွေဟာမိုးစပါးနဲ့နှွေစပါးကိုအ धिक စိုက်ပျိုးထုတ်လုပ်ကြတာဖြစ်ပြီး စက်သုံးဒီဇယ်ဆီနဲ့တက်မြဲဩဇာတွေအစမတန်ဈေးမြင့်တက်နေတာကြောင့်စဘာဆိုင်စေအေကရှိတဲ့တောင်သူတရောင်းအနေနဲ့ခုနှစ်အေကသာစိုက်ပျိုးကြရတော့တယ်လို့ဒေသခံတောင်သူတွေကပြောပါတယ်။ဟင်းဒရာမျိုးနယ်မှာပြီးခဲ့တဲ့မိုးစပါးစိုက်ပျိုးတဲ့အချိန်ကစဘာပင်ဖြက်ရွှေကူးကြတာစဘာဖြက်ပိုးကြတာရေကြီးရေလျှံမှုဖြစ်လို့ စဘာတွေပြည့်စည်တာဓာတ္တဩဇာနဲ့ဆက်တိုက်စီဈေးတက်နေလို့အပြေဝမတုံနိုင်တာဆရက်အခက်အခဲတွေကြောင့်စဘာတွေရိတ်သိမ်းချိန်တဧကကိုစဘာတင်း20နှုံးသာထွက်ရှိခဲ့ပါတယ်ဟိန္ဒရာခရိုင်မှာတခြားတိနှံတွေထက်တွင်စဘာနဲ့မိုးစဘာကိုအ धिक စိုက်ပျိုးထလုတ်ကြပြီးပြီးခဲ့တဲ့2023ခုနှစ်မိုးတိနှံစိုက်ပျိုးရာဒီကမိုးစဘာတသိန်း29148ဧကထိစိုက်ပျိုးခဲ့တယ်လို့သိရပါတယ်ရှင် ရှမ်းပြည်နယ်တောင်ပိုင်းနဲ့ချားမြို့နယ်ဝ ን ထီးကျွတ်အုပ်စုရှိဝီဟန်စလိုက်ခုံဖုန်ကြီးကျောင်းမှာဆိုလာဘက်ထရီပောက်ကွယ်မှုဖြစ်ပြီးဖုန်ကြီးကျောင်းမိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကတီးရပါတယ်မလာ7ရက်ညနေ3:00ကျော်မှာမိလောင်မှုဖြစ်ခဲ့ပြီးမီးအရှိန်ပြင်းတာကြောင့်မီးမငိမ့်သက်နိုင်ပဲဖုန်ကြီးကျောင်းနဲ့ကျောင်းရှိပစ္စည်းတွေအများအပြားသွားတယ်လို့ပြောပါတယ် မိကအယံပြတော့လောင်နာအယံမြန်ပြီးပြစ္စည်းတွေလည်းတဲလို့မရပဲဖုန်ကြီးចောင်းကပြစ္စည်းတွေတိမ့်ထောင်တဲ့ကြီးဆုံရှုံရတယ်လို့တေတာကန်တူကပြောပါတယ်အဲ့ဒီဖုန်ကြီးចောင်းကစာတင်တိုက်တစ်ခုလဲဖြစ်ပြီးနှစ်စင်ကိုရင်50နီးပါပရိယဋ္ဌိစာပေလဲလာတင်ယူရကြောင်းလဲဖြစ်တယ်လို့သိရပါတယ်လက်ချမျိုးမှာဟိုပုံမိုက်ပုံတပ်ပွဲတွေเจ้าလက်စမီပြတ်တာနှစ်ပတ်ကျော်ရှိနေပြီးဖြစ်တာเจ้าဆိုလာနဲ့ဘက်ထရီကောသုံးပြူတယ်လို့ဆိုပါတယ်ရှင် ကျေးပြည့်နယ်ဗမောခရိုင်မိုးမောက်မြို့နယ်မြို့သိကျောအုပ်စုရှိဒါဆာရွာကစစ်ကောင်စီခလာရ130ခုတပ်ခန့်ကိုကြေးလွတ်လိုက်ရဲ့တက်မရောခရိုင်ရဲ့ပူပါမဟာမိတ်တပ်ဖွဲ့တွေကမလ14ရက်ဒီနေ့9လောက်မှထိပ်ပိုက်လိုက်ပြီးဖြစ်ကြောင်းခရိုင်ရှိတန်းရဲ့နေဆက်သူတွေစီကသိရပါတယ်။လက်내ပစ္စည်းတွေလောလောဆယ်တည်နေတယ်လို့ခရိုင်ရှိတန်းဒရေမြင့်တူကပြောပါတယ်။ ခရယေတမဟာတောတယင်း၁၅နှစ်မြေဖြစ်တဲ့အဲ့ဒီဒါဆိုင်စစ်ကောင်းစီစခန်းကိုဒီကနေ့မလ၁၄ရက်မနေ့၆ថ្ងៃလောက်ကဆပီးတကြောပြန်ထမှန်ထိုးစစ်ဆင်တိုက်ခိုက်တာလို့ဆိုပါတယ်စခန်းကတိတ်ပတ်ရရှိထားတဲ့လက်နက်ခယမ်းအကြီးတွတ်တော့လက်တလုံးမတိရသေးဘူးလို့ဆိုပါတယ်မနေ့မလ၁၇ရက်မနေ့၁၇နိုင်ခွဲလောက်ကလည်းဖာကတ်မြွနယ်နမ့်မော်အနီးရှိတန်၃၀၀စစ်ကောင်းစီစခန်းကိုခရယေနဲ့ပူပါမဟာမိတ်တဖွဲ့တွေက ဖေဘရီ9ရက်နေ့ကတာဝါတိုင်းကုန်းမှာလဲစစ်ကောက်စီစစ်တီ၁၀ဖန်စီမိထားတာဖြစ်ပါတယ်။လိုင်ဇာနာနဲ့ပမော်မြင့်တီနာလက်တျှောက်ကစစ်ကောက်စီတက်စခန်းတွေနဲ့ဖာကတ်လန်းကျော်ကစစ်ကောက်စီစခန်းတွေကိုပါခရအေနဲ့ပူပေါင်းမဟာမိတ်တပ်ဖွဲ့ကမလတော့ရက်ကစပီဒိုးစစ်စင်တက်ခိုက်နေကစစ်ကောက်စီတက်စခန်းအကြီးအသေး၂၀ကျော်သိမ့်ပိုက်ထားပြီးဖြစ်ကြောင်းခရအေတိုင်ဝိုင်းထံကတီးရပါတယ်ရှင်။ စကရိုက်တိုင်းမောင်ရောင်မျိုးယုံကြည်ရွက်ကမှာရှိတဲ့စစ်တပ်ပိုင်းအင်းဝဘဏ်ကိုမလ73ရက်နေလဲပိုင်းမှာလက်နက်ကိအောင်ထားတဲ့လူတစုကဝင်ရောက်စီနင်းခက်ပြီးမန်နေဂျာဖြစ်သူကိုဖက်ဆီးခေါဆောင်သွားတယ်လို့တေသခံတွေကပြောပါရယ်မောင်ရောင်မျိုးပိုးချုပ်လမ်းပေါ်နိုင်စင်းတဲ့မျိုးတော်ခမးဂျာမားရှိတဲ့အင်းဝဘဏ်ကိုတများတိုက်ခရရပြီးဘဏ်မန်နေဂျာအမျိုးသမီးကိုပါဖက်ဆီးခေါဆောင်သွားတယ်လို့ဘဏ်နဲ့နီးစပ်သူတဦးကပြောပါရယ် ဗန္ဓမားတိုက်သူတွေကဝန်ထမ်းတွေအလုံးကိုဆူထိုင်ခိုင်းထားပြီးကောင်တာအန်စွဲတွေကဘန်ွေ362သိန်းအကျောနဲ့ကွန်ပျူတာ၃လုံး Ethernet ဝန်ထမ်းဆော့အုပ်တုံးနဲ့ဝန်ထမ်းတွေကိုင်းတဲ့ဖုန်းဆက်နှလုံးကိုယူသွားကြကဘန်မန်နေဂျာကိုလည်းဖက်ဆီးသွားတယ်လို့ဆိုပါတယ်အဲ့ဒီလိုဗန္ဓမားတိုက်ခင်ရပြည်တဲ့နောက်စစ်ကောင်စီတက်က မော်ရာတောင်ပတ်အထွတ်ဘိုးဘွားရိတ်တာအနည်းအဝိုင်းပတ်နဲ့နတ်လူထိပ်ပန်ရွက်ွက်အပြင်ဆက်မှုစုံနေမြွေရိအပါဝင်တမျိုးလုံးကိုပိတ်ဆို့ရှာဖွေတာတွေလုပ်နေပြီးလက်ရှိအချိန်ထိဖက်စီယာမိတာမရှိသေးဘူးလို့မြို့ကန်တွေကပြောပါတယ်ရှင် ကရင်ပြည်နယ်မြောက်ရီမျိုးနယ်တင်ငမ်းညင်အောင်ပတ်ဝန်းကျင်ရဲ့လက်ခတ်တောင်ကိုစစ်ကောင်စီကမလာ73ရက်နေကလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့တယ်လို့မြောက်ရီဒေသခံတွေကပြောပါတယ်မြောက်ရီမျိုးနယ်တင်ငမ်းညင်အောင်မျိုးပတ်ဝန်းကျင်ခမရ355ရက်လက်ခတ်တောင်ကိုစစ်ကောင်စီကနေ့လယ်၂နေလောက်ကနေစပြီးအဆက်မပြတ်ဘုံကျဲတက်ခိုက်နေတာလို့ဆိုပါတယ် မြောက်ရီမျိုးမှလည်းစစ်ပေရှောင်က၄000လောက်ရှိကမျိုးပေါ်မှလည်းတပ်ပွဲတွေဖြစ်လာမှာကိုစိုးရိမ်နေတယ်လို့စစ်ပေရှောင်ကအခုကြီးပေးနေတဲ့သူတယောက်ကပြောပါတယ်။သင်္ကန်းကြီးတော်မှဖြစ်ပွားခဲ့တဲ့တပ်ပွဲတွေကြောင့်အရက်သားပြည်သူ9ဦးထက်မနည်းသေဆုံးပြီး၂၀ကျော်တရားရရှိထားကသင်္ကန်းကြီးတော်မျိုးရွာတဲ့ကျေးရွာအမဲကနေဖားကျောင်းမြတ်စနီနဲ့အနီးနာကျေးရွာတွေကလူ9000လောက်ကိုစစ်ပေတိန်ရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။ ဘီကာရနို2023ခုနှစ်အော်ဂိုလာကလည်းစစ်ကောင်စီကလက်ခတ်တောင်ကိုလေးရင်နဲ့ပုံချဲခဲ့တာကြောင့်သာသနာပိုင်အဆောင်တွေအများကြီးပြက်စီးခဲ့တယ်လို့သိရပါတယ်ရှင်။ကယေးပြည်နယ်ဘူးတုံမြို့နယ်တန်လွင်မြစ်ကမ်းဘေးတနေရာမှာမြစ်တွေအပေါ်ဆဲရီတိဆောက်တာကိုကံကွက်တာနဲ့မြစ်တွေလွတ်လပ်စွာစီးဆင်းစေဖို့ဆူတောင်းတဲ့အစည်းအဝေးတွေကိုဒီကနေ့မှလဆက်လေရဲ့ အပြပြေဆာယာမြစ်ချောင်းထိတ်တရေနဲ့ယေကာတာဆန်တရေနေမှာပြုလုပ်ခဲ့ပါတယ်။ဓာပြင်းဆယ်ရွေအလိုမရှိ노ဒမ်ဆာလုံးပါတဲ့ဝါဖောင်ကိုတလွေမြစ်အတွင်းမျောချပြီးတလွေမြစ်လွတ်လပ်စွာဆီစင်းစေဖို့ဟတ်ဂျီယေကာတာအလိုမရှိနဲ့တလွေမြစ်ဟာဒေတာကံတွေရဲ့အသက်သွေးကြောဖြစ်တဲ့ဆိုရက်ကျွေးကြောတန်တွေမိယိုဖလာဖြစ်တဲ့ရေနတ်ကိုပူစောရာနဲ့အတူလှေပြိုင်ပွဲတွေလည်းပြုလုပ်ခဲ့ကြပါတယ်။ ေကာတာရယ်စောက်ရင်ကောင်းချိုးတွေမရှိပဲစိုးချိုးတွေကြီးပဲလို့ KNU.mo.ki ဘုသူမျိုးနဲ့စီယုံရင်းနဲ့သတင်းပြကြရေးဌာနမှုဖြစ်တဲ့ဆောလက်ထုကပြောပါတယ်။ဆယ်ရတီစောက်မဲ့အစားပတ်ဝင်းကျင်နဲ့လူမှုဘဝအထွတ်ထိခိုက်မှုအနေနဲ့အစ័យအဆွဲရင်စီမံကိန်းပြန်ပြည့်မြဲဆွဲရင်စီမံကိန်းတွေကိုတွန်အပေးလို့စောင်ပို့ကယေမြချောင်းမြို့စောင့်ကြည့်ရေးအဖွဲ့ကလည်းသဘောထားထုတ်ပြန်ထားပါတယ်။ဒီကိစ္စလှုပ်ရှားမှုကိုတော့ကယေမြချောင်းစောင့်ကြည့်ရေးအဖွဲ့ ကိယအိယဖက်ဖွဲ့စည်းရွေနဲ့ KNPU တပ်မဟာငါမူတော် KI ဘုသူမျိုးနယ်ကဒေသခံတွေပူပေါင်းပြီးလူအင်အားတထောင်ကျော်နဲ့ပြုလုပ်ခဲ့ကြတာဖြစ်ပါရဲ့။တော်လွေမျိုးပေါ်မှာဆဲဆောက်ဖို့လုပ်တဲ့နေရာငားနေရရှိပြီးအဲ့ဒီနေရာတွေမှာတိုက်ပွဲအခြေအနေတွေမငြိမ်သက်တာကြောင့်အကောက်ထဲဖော်တာတော့မရှိသေးဘူးလို့သိရပါရဲ့ရှင်။ ချင်းပြည်နယ်ပလောဝါမြို့နယ်ဟာမြန်မာနိုင်ငံအလဲပိုင်းနဲ့ကုံသွဲလို့မရတော့တဲ့အတွက်အိန္ဒိယနိုင်ငံဘီဆရာပြည်နယ်ဘက်ကအစားတောင်းတဲ့ကုန်ပစ္စည်းတွေသာတင်သွင်းအသုံးပြုနေရတယ်လို့ဒေသခံတွေကပြောပါရယ်ပလောဝါမြို့ကတွေဟာစစ်အာဏာသိမ်းပြီးကစကတည်းကရခိုင်ပြည်နယ်ကြောက်တော်မြို့ကတဆင့်ကုန်ပစ္စည်းတွေကို ကေါလံရေလိုင်းနဲ့ဝယ်ယူအသုံးပြုခဲ့ရတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲတွေပြင်းထန်နေပြီး2023ခုနှစ်နိုဝင်ဘာလ24ရက်ကြတဲ့ကစစ်ကောင်စီကရခိုင်ပြည်နယ်နဲ့ပလောဝါမြို့ကကိုသွေးရဲလမ်းကြောင်းအလုံးကိုဖျက်တောက်ခဲ့တာလို့ဒေသခံတွေကပြောပါရတယ်။လက်ရှိမှာတော့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်ကနေကလဒန်မြစ်ကိုဖျက်ပြီးပလောဝါမြို့နယ်ရှင်းလဝကြေဝါဘက်ကိုတနည်းကုန်ပစ်စီတင်ဆက်လေ အစင်း30ကျော်နဲ့ကုန်သွေးလုဆောင်နေတယ်လို့သိရပါတယ်။လောလောဆယ်ဆန်တော့တည်မြဲရသေးပဲတက်စီစာတုံးစီမုတ်မျိုးစုံရုပ်တီ၆စားဟင်းကြော်မုတ်ကအစာပေါ့လေ။မီဆိုရန်ဘက်ကနေဝဲရပြီးကြောက်တော်တို့မြောက်ဥရိုးဘက်ကကုန်တယ်တွေလည်းဆက်လှည့်နေလာဝဲချတာလည်းရှိတယ်လို့ရှင်းလဝရွာသားတူကပြောပါတယ်။ပလဝမီဆိုရန်နေဇက်ကရခိုင်တက်တော်အေအေးရဲ့ရှင်းလဝဂိတ်စခန်းမှာတော့ ကောပီစီတံပေါ်ရဲ့900ဂိုင်းနှုတ်အခုပေးဆောင်ရတယ်လို့လည်းသိရပါဗလဝမြို့ကို2024ခုနှစ်ဇန်ဝါရီလ14ရက်မှဟရခိုက်တတ်တော့ AA ကသိပိုက်ထားတာဖြစ်ပါတယ်ရှင် AR တိုက်ပတ်တဲ့မြို့နယ်မှာရေကောက်ပွဲအတွက်ဆိုပြီးစစ်ကောက်စီလက်အောက်ခံလဝကဝန်မ်းတွေနဲ့အုပ်ချုပ်ရေးမှုတွေကအင်အောင်စုစီရင်တွေလိုက်လံကောက်ခံနေတယ်လို့တိသားကံတွင်စီကသိရပါတယ် ပတေမြေနယ်မှာမလဒုတိယဘက်ကစတင်ပြီးစစ်ကောင်စီလက်အောက်ခံလဝကဝန်ထမ်းတွေအုပ်ချုပ်ရေးအဖွဲ့တွေနဲ့အောက်ခြေရပ်ကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှူးတွေကရုတ်ောက်ပွဲအတွက်ဆိုပြီးတအိမ်တက်စင်အင်နာစုစီးရင်တွေလိုက်လံကောက်ယူနေတာလို့ဆိုပါတယ်အင်နာစုစီးရင်မရှိတဲ့သူတွေနဲ့ပျောက်ပြတ်သွားတဲ့သူတွေရှိရင်လည်းအသစ်လို့ပြမှာဖြစ်ပေမဲ့ပတ်စံတော့ပေးရမယ်ပြောထားတယ်လို့ပတေမြေကတဦးကပြောပါတယ် ပတိမျိုးနယ်ကတချို့ရက်ွက်နဲ့ကျိုရွာရီမှာတော့အုတ်ချိုရီမှုတွေကလုံချိုရီအတွက်အွေးမစင်းရဲလို့အိမ်နောက်စုစီရင်တွေကိုစီရတဲ့ကြကိုအစီစဉ်နဲ့ကိုမိတူနှစ်ရွက်ဆွဲပြီးရက်ွက်အုတ်ချိုရီမှုယုံတွေကိုတွားပို့ပေးဖို့ဆဲအိမ်မူး၊ရာအိမ်မူးတွေကတစက်တောင်းယူနေတယ်လို့သိရပါတယ်။ NLD ပါတီကနိုင်ပီးတာမို့လို့ရွေးကောက်ပွဲထထုံးမှာကိုလက်မခံတိမှတ်မပြုတ်ဘူးလို့ပတိမျိုးကန်တက်ကြွားလှောက်ရှားသူတဦးကပြောပါတယ်။ တိုင်မြုပ်နေမှာရွက်ောက်ပွဲအတွက်လို့ခေါင်းစစ်တက်အင်နာစုစည်းရင်ကောက်ခံနေတဲ့အပြင်ရက်သားလူငယ်တွေကိုစစ်ကောင်စီတက်ထဲထဲဖို့စစ်မှုထမ်းရသူကလူငယ်တွေရဲ့စီရင်တွေကိုလည်းမလပထမအပကလိုက်လံကောက်ယူခဲ့တယ်လို့တေသကံတွေစီကသိရပါတယ်ရှင်နေရာအနှံ့မှာတပ်ပွဲတွေပြင်းထန်လာတာနဲ့အမျှစစ်ကောင်စီကဖျက်လေပြတ်ပြူဟာကိုကျင့်တုံးပြီးတော်လှန်ရေးတပ်ဖွဲ့တွေကိုတိုက်ခိုက်ဖို့ဂျိုးစားနေပါတယ် ဆက်သွယ်ရေးနဲ့တည်င်းတွေကိုအဆက်ပြတ်အောင်စူးစားဖို့အတွက်အင်တာနက်ဖုန်းလိုင်းတွေဖြတ်တောက်ထားတာမျိုးနဲပေါင်း80ချီလာပြီလို့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုံ့ဆော်မှုအ딴ဖွဲ့ရဲ့ဒေတာအချက်လက်တွေအရတီးရပါတယ်တချို့တော့ဒေတာတွေကိုတော့အနာသိပြီမကြခင်ကလေးက internet phone line တွေဖြတ်တောက်ထားခဲ့ပြီး sky tide ထဲက calling နဲ့ကချင်ပြည်နယ်ရှမ်းမြောက်ရခိုင်စတဲ့နေရာကမြို့နယ်တွေကတော့2023နှစ်ကုန်ပိုင်းနဲ့2024ခုနှစ်နှစ်အစပိုင်းမှစတင်ဖြတ်တောက်ခံခဲ့ရတယ်လို့အသံဖွဲ့ရဲ့ဒါရိုက်တာကပြောပါတယ်တရပြည်ရခိုင်ပြည်နယ်ကမြောက်ဦးမောင်တောမင်းပြစတဲ့မြောက်ပိုင်းမြို့နယ်တွေအပြင်မြို့တော်စစ်တွေကိုလည်းဖေဖော်ဝါရီလ18ရက်ကစလို့ဖုန်းလိုင်းတာမကပဲဖုန်း internet နဲ့ fiber wifi internet တွေပါဖြတ်တောက်ထားတယ်လို့သိရပါတယ် phone line နဲ့ internet ဖြတ်တောက်ခံထားရတဲ့ဒေတာတွေမှာဒေတာတွေတရင်စီးစစ်မှုရပ်တန့်နေပြီးပြည်သူတွေရဲ့အေးဘော်ကိစ္စရက်တွေအတွက်အခက်အခဲတွေကြုံနေရတယ်လို့ရှမ်းပြည်မြောက်ပိုင်းလားရှိုးဒေတာကန်တယောက်ကပြောပါတယ် နိုင်ငံလုံးအနှံ့အားရအင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံထားရမှုကကချင်မာ1မြို့နယ်၊ကရင်နီမာ5မြို့နယ်၊ချင်းမာ10မြို့နယ်၊စကိုင်းမာ28မြို့နယ်၊မကွေးမာ4မြို့နယ်၊ပဲခူးမာ1မြို့နယ်၊အေရီတိုက်မာ2မြို့နယ်၊မိုးမာ2မြို့နယ်၊ရခိုင်မာ16မြို့နယ်၊တနင်္သာရီတိုက်မာ6မြို့နယ်နဲ့ရှမ်းပြည်နယ်တစ်ခုလုံးမှာ9မြို့နယ်နဲ့စုစုပေါင်းမြို့နယ်ပေါင်း80ရှိတာဖြစ်ပါတယ်ရှင်။ မလားဆနီရမနက်6:20ကပြုတ် जा ခဲ့တဲ့ဖားကမ်းမြို့နယ်မနတ်ကျေးရွာကနုံကန်ပွေကြာမှုမှနုံနစ်ပျောက်ဆုံးသူ21ဦးစီးရင်မှကြောက်မိုင်းဖောက်ခွဲရေးအဖွဲ့မှပါသေးဘူးလို့လွတ်မြောက်လာသူတွေကသိရပါတယ်ကြောက်မိုင်းဖောက်ခွဲရေးအဖွဲ့ဟာတဖွဲ့ကိုအနည်းဆုံး10ယောက်ကနေအများဆုံး16ယောက်ထိရှိတတ်တယ်လို့ဝိုင်းရင်ချင်းလို့သားတက္ကသိုလ်ကပြောပါတယ်နုံကန်ပြုတ် जा မှုဟာ เจ้าไม่ผักแคว้นผู้ตัคอาปริ่นถ <flats> ัน <Intell> ม <év ices> <tit ling Vive> ุเจ้าขึ้นในบีนวกแกปุจฉเชิงมาไม้อภ่เลยจีน้มานุนปิเปี่ยวซงเนเรลุ เจ้าไมค์ွဲအဖွဲတွေကတူဦးဒီတော့လွမြောက်လာသူစီကတည်ရပါတယ်အခုနုံကံပြူချမှုမှာကျင်းလုတ်သား30ကြောသေးသုံးနိုင်ပြီးဒီအရေးအတွက်ထက်လဲအများနိုင်တယ်လို့တိဒါကံတွေကခက်မှန်ပြောဆိုနေကြပါတယ်နုံကံပြူချမှုနဲ့ပတ်သက်ပြီးတိဒါဆိုင်ရာအန္တရာယ်အဖွဲစီတွေဖြစ်တဲ့ကချင်လွမြောက်ရဲ့အဖွဲ KIO နဲ့မြန်မာစစ်အာဏာပိုင်တွေကအေးယူတာမရှိဘူးလို့တည်ရပါတယ်ရှင် စစ်တွေမြို့နယ်ပါတလေးအခြေไซစစ်ကောင်စီတက်ခမရ935တရင်ကနေမလ7ရက်ကလက်နက်ကြီးနဲ့ပစ်ခတ်လို့ရခိုင်တပ်တော်အေအေကတိုက်ပိုက်ထားတဲ့ပုံနာကျုံမြို့ရှိရှေဟောက်သမိုင်းဝင်အမွေအနှစ်ဇေဒီတစုဖြစ်တဲ့ဦးရတအောင်ဇေဒီကိုထိမှန်ပြီးဇေဒီလုံးပတ်ပြက်စီသွားတယ်လို့ဒေသခံတွေကပြောပါတယ် သမိုင်းဝင်ဥရတောစေတီကိုရည်ရွယ်ချက်ရှိရှိပြစ်ခတ်ဖြက်စီးတာဟာရခိုင်လူမျိုးတွေရဲ့သမိုင်းကြောင်းထောက်ထားတွေကိုဖြက်စီးနေတာဖြစ်ပြီးရခိုင်လူမျိုးတွေကိုလူမျိုးရေးဆန်ဆန်အညှိုတဲချကာစေးရစိုးမှုတွေကျူးလွန်နေတာဖြစ်တယ်လို့ပုဏ္ဏချုံမြုတ်ကတူကပြောပါတယ်ရခိုင်လူမျိုးတွေရဲ့ယဉ်ကျေးမှုအရာ ပါသားရဲ့အရာပါတံမိုးထားရတဲ့နေရာတွေကို유웨ကျရှိရှိနဲ့ပြကပ်ပြီးဖျက်ဆီးနေတာဟာလူမျိုးရေးဆက်ဆံအငြိုးထားပြီးတော့စစ်ရာဇဝမှုကိုကျူးလွန်နေတာဖြစ်တယ်လို့လည်းပြောပါရတယ်။ပေါနာကျို့မျိုးကိုရခိုင်တက်တော်ကမလလေးရကစပြီးထိတ်ထုတ်ထားပြီးနောက်မှာစစ်ကောက်စီဘက်ကပေါနာကျို့မျိုးမှာရှိတဲ့နေအိမ်ຈောင်းအဆောက်အုံတွေနဲ့ပြည်သူတွေနေထိုင်တဲ့နေရာတွေအပြင်သမိုင်းဆိုင်ရာအမွေအနှစ်တွေရှိတဲ့နေရာတွေကိုပါလေเจ้าရေเจ้าအပြင်လက်နက်ကြီးတွေနဲ့ပါ유웨ကျရှိရှိ တိုက်ခိုက်နေတယ်လို့တေသကံတွေကပြောပါတယ်ဥယျတာဝ်စေတီဟာပုဏ္ဏချုံမြို့ကင်းကြောင်တစ်ဖက်ကံကသေလာပိဋိပပတောက်ထိပ်ပေါ်မှာတည်ရှိပြီးတော့ဥယျတာဝ်စေတီရဲ့အလုံးပတ်မှာ၄၂၀ပြည့်နှစ်ကျော်အမြင့်မှာ၁၅၃ပြည့်ရှိပါရဲ့ရှင် တိုက်ပွဲတွေစက်တိုက်ဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာနေရ့ဆွ့ခွာပြီးစစ်ပေးရှောင်လာရတဲ့ဒေသခံတွေဟာရေမတန့်ရှင်မှုအပြင်တောက်တောင်းပြက်လက်မှုတောင်းရအခက်အခဲတွေနဲ့ရေမလုံလောက်မှုစားတဲ့ပြဿနာတွေနဲ့ကြုံတွေ့နေရပြီလို့ဒေသခံတွေကပြောပါတယ်တိုင်းနဲ့ချီတဲ့ပြည်သူတွေနေရက်ကနေပြေလို့ရအောင်တိုင်းရှောင်လာရတာကြောင့်စစ်ပေးရှောင်တွေခူလုံးနေတဲ့ခြေရွာတွေမှာ သောတော့ရေမလုံလောက်မှုရေမသန့်ရှင်းမှုတွေအပြင်မောခမုန်နိုင်ကြောက်စားငံရေတွေဝင်ရောက်မှုတွေကိုပါသန့်ရှင်းရမလုံနိုင်ခဲ့တာကြောင့်ရေအရောင်တွေပြောင်းသွားတဲ့ကိစ္စတွေနဲ့ပါကြုံနေရပြီလို့စစ်ဗေရှောင်းကုညိကစေးလောက်ကင်နေတဲ့ရခိုင်ရပ်ပက်အဖွဲ့အစည်းတို့ကတာဝန်ရှိသူတဦးကပြောပါတယ်။နှွေရတီမှရေရှားလာမဲဆိုရေပြတနာကအကြီးဆုံးပြတနာဖြစ်လာနိုင်တယ်လို့ပြောပါတယ်။ 2024ညရာသီမှာအစိုးရရဲ့အူတူဖြစ်စဉ်အဲနီညိုကလည်းရိုက်ခတ်မယ့်အပြင်အပူပြင်းဆုံးညရာသီဖြစ်လာမယ်လို့သိကောင်းစီဘက်ကရောနိုင်ငံတကာမိုးလေဝသဌာနတွေကပါထုတ်ပြန်ထားပါတယ် ရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတာကြောင့်အဲနီညိုရိုက်ခတ်မယ့်နေရာတွေအတွက်စစ်ကောင်စီဘက်ကရောအေအေးဘက်ကပါရေရှားပါမှုပြဿနာကိုဖျေရှင်းဖို့အတွက်ပြင်ဆင်ထားတာတွေအခုထိမရှိသေးပါဘူး။လက်ရှိရခိုင်တပ်တော်ကသိမ်းပိုက်ထားတဲ့မြို့တွေဖြစ်တဲ့ပေါတောပုံနာကျွန်းကြောက်တော်မင်းပြမြောက်ဦးမြို့တွေမှာရေအင်းအမြစ်တွေစတင်နေပါလာနေပြီးရေရှားရှိမှုအတွက် တနီယာကနေတနီယာကိုနိုင်ရည်နဲ့ခြီးပြီးရေကိုသွားတည်နေရတယ်လို့သိရပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကရောမြန်မာတို့ရင်ကြဒုက္ခတွေကိုထောက်ပတ်ကူညီဖို့အမေရိကန်ဒေါ်လာ150ကျော်လိုအပ်နေတာမို့ပုံမို့လှူဒန်းကြဖို့ကုလသမဂ္ဂကပန်ကြားထားပြီး UK နိုင်ငံကတော့ပေါင်5ဒသမ2တန်းထပ်မံပြီးတော့ကူညီမယ်လို့ပြောပါတယ် ဆစ်ဆလန်နိုင်ငံဂျနီဗာမြို့ကကုလသမဂ္ဂ youngo မှာမလ73ရက်ကပြုတ်လွတ်တဲ့ရိုဟင်ဂျာဒုက္ခသည်တွေတွေပေါ်တုပ်ပြန်မှုအစီအစဉ်မှာအလူရှင်းနိုင်ငံတွေ ਨੇ အဖွဲ့အစည်းတွေကိုဖိတ်ခေါ်က2024ခုနှစ်အတွက်လိုအပ်ချက်ကိုတင်ပြဆွေးနွေးခဲ့ကြတာပါ။လက်တတော်မှာတော့မြန်မာနိုင်ငံအတွင်းအထူးသဖြင့်ရခိုင်ပြည်နယ်ထဲမှာ တပွဲတွေနဲ့ပြိပခါတွေပုံမအချိန်မြင့်လာတာနဲ့အတူဒုက္ခသည်တွေအတွက်အကူအညီတွေပို့ပြီးတော့လိုအပ်လာပေမဲ့ပြီးခတဲ့နှစ်တွေကဆက်လို့နိုင်ငံတကာအကူအညီရရှိမှုတွေကြာစင်လာတယ်လို့ဆိုပါတယ် UK နိုင်ငံကရောဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်အကျက်တဲနဲ့ရခိုင်ပြည်နယ်ကရိုဟင်ဂျာတွေအပအဝင်မြန်မာနိုင်ငံအတွင်းပုံမဆူရလာတဲ့အခြေအနေတွေအပေါ်၄နှစ်ဆက်စိုးရိမ်ပူပန်နေဆဲဖြစ်တယ်လို့ထုတ်ပြန်ထားပြီး ဒါတွေကိုကံ့တွယ်ဖြည့်ရှင်းဖို့ ਨੇ ရိုဟင်ဂျာတွေရဲ့ဒုက္ခတွေကိုရေရှည်ဖြည့်ရှင်းဖို့အသင့်ရှိနေတယ်လို့ဆိုပါတယ်။ဒါ့အပြင်မြန်မာနိုင်ငံကအခြေအနေတွေကရိုဟင်ဂျာဒုက္ခဒယ်တွေကိုစိတ်ဆန္ဒအရာဘေးကင်းလုံခြုံပြီးဂုဏ်သိက္ခာရှိစွာနေရပြန်နိုင်ခွင့်မပေးမချင်း UK နိုင်ငံကအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေကိုကူညီပံ့ပိုးပေးဖို့ကတိကဝတ်ပြုထားဆဲဖြစ်တယ်လို့လည်းပြောပါတယ်ရှင်။ တဆယ်နဲ့စက္ကန့်စီစီရဲ့အတွင်စခန်းစုခွာခဲရတဲ့သူတွေမဟာမိတ်လက်နက်ကైအဖွဲ့တွေရဲ့ဖက်စိခရတဲ့သူတွေကိုစစ်ကောင်စောက်အနေနဲ့အေးမယူဖို့မိသားစုဝင်တွေကတောင်းဆိုထားတယ်လို့တတ်နိုင်သည်ဆက်သူတွေသိကြသပါတယ် ရှမ်းပြည်နယ်မြောက်ပိုင်းမှာ2023ခုနှစ်အော်တိုဘာလ29ရက်ကစတင်ခဲ့တဲ့10/20ခုစစ်စီရေးမှာပျောက်ဆုံးဖဆီးခံရတဲ့အရာရှိစစ်တီတွေမိခင်တက်ကိုပြန်လာပါကအေးအယွအပြည့်ပေးတာရယ်မဟုတ်ဘဲတင်ပြသွားမယ်လို့တမက99နဲ့နိဇသူတူကပြောပါရယ်တက်ဖြောက်သွားပြီးပြည့်စက်သွဲရင်အေးမရှိဘူးလို့လက်မှတ်စုထုတ်ပြီးတင်ပြသွားဖို့ရှိတယ်လို့ပြောပါရယ်ရှမ်းမြောက်မှာဖြစ်ခဲ့တဲ့တပ်ပွဲတွေမှာစစ်ကောင်းစောက်စီက တက်ကူစကူမရလို့ထွက်ပြေးရင်လူစုကွဲကတက်ကိုပြန်မရောက်သူတွေရှိတယ်လို့တည်ဆုံသူတွေလည်းရှိတယ်လို့မွန်ဂိုတက်နေတဲ့ဤสัตว์တူတူကပြောပါတယ်မွန်ဂိုဖောင်းဆိုင်ချေးရွှေဟော်နဲ့ခပ်ပြီးမှကုလုံကိုတိန်းတဲ့အချိန်ဘသူသေးတဲ့ဘသူအဖက်ခံရတယ်ဘယ်ဖွဲကပျောက်သွားတယ်ဆိုတာမသိပဲထွက်ပြေးတဲ့ဆိုပြီးအေးယူလို့မရဘူးလို့လည်းဆိုပါတယ် မြောက်ပိုင်းမဟာမိတ်အဖွဲ့တွေကလူသားချင်းစာနာဖက်စီထအတူတွေကိုပြည်လွှတ်ပေးပေမဲ့စစ်ကောက်စီဘက်ကအရေးယူနေတာတွေရှိတယ်လို့လောက်ကိုင်ဒက်ကာဆာဌာနချုပ်ရဲ့ဤဆက်သူတို့ကရှင်းပြပါတယ်၁၀၂ဆက်ခုစစ်စီရဲမှာမြောက်ပိုင်းမဟာမိတ်အဖွဲ့ကရှမ်းပြည်နယ်မြောက်ပိုင်းရှိဆယ်မြို့နယ်ကျော်စစ်စခန်းယာနယ်ချီသိပ်ပိုက်ခဲ့ပြီးစစ်ကောက်စီတကဘုံမှုကျုပ်အစင်အပအဝင်တပ်ဖွဲ့ဝင်တွေတေဆုံးကဌာနဆိုင်ရာဝန်ထမ်းတို့ထွက်ပြေးတန်းရှောင်ရတာဖြစ်ပါတယ်ရှင် စက်ကောက်စီတက်တဲ့ခရရပူပေါင်းတက်တို့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တပတ်လောက်ကြာပြေးမိနေတဲ့ကချင်ပြည်နယ်ဝိုင်းမော်အလိုက်ဇာလန်းဘော်ဝိုင်းမော်မြို့နယ်အောင်မြင်နှစ်ခြေရွာကပြည်သူ900လောက်ကိုမလ7ရက်နေ့နေလနှစ်နိုင်ဝင်းကျင်လောက်ကကဲထုံနိုင်ခဲ့ပြီလို့သိရပါတယ်မလ9ရက်နေ့ကလည်းခြေရွာအတွင်းကဘေးပတ်လယ်မှာတိုက်ပွဲတွေပြင်းထန်လာပြီးမြစ်ကောက်စီတက်တွေကအောင်မြင်နှစ်ခြေရွာနေပြည်သူတွေကိုရွာတွင်းကထွက်ခွင့်မပေးဘဲဖုန်ကြီးကျောင်းမှာစုဝေးနေထိုင်စေခဲ့တာပါ ရွာထဲမှာပြိမိနေတဲ့ပြည်သူ900နီးပါးအပြင်အောင်မြစ်တရွှေမြောင်ပင်စားတဲ့ကျေးရွာတွေကပြည်သူတွေအပါဝင်ပြိမိဒေသခံ1000ကျော်ဟာဘာသာရေးအဖွဲ့အစည်းအသီးသီးကတာဝန်ရှိသူတွေနဲ့မြေကြဲရဲ့အကျိုးဆောင်အဖွဲ့ PCG တို့ရဲ့အကူအညီနဲ့လွတ်မြောက်လာပြီလို့ကုင္ニーကဲဆယ်ပြောပါတယ်။သက်ဆိုင်ရာတိုင်းမှုတွေနဲ့အကုလုံးကိုတင်ပြခဲ့ပြီးတိုင်းမှုခွင့်ပြုချက်နဲ့သွားခေါ်ယူတာဖြစ်ကအလုံး1000ကျော်လောက်ရှိလို့ကားနဲ့တလှည့်ချင်းစီခေါ်ယူပြီး ခွေးမမျိုးနွယ်မှနေအားချထားပေးဖို့လုပ်နေပါတယ်လို့ပြောပါတယ်။အောင်မြင်တဲ့အောင်မြင်နှစ်နဲ့ရွှေညောင်ဝေတီကြောမှာစစ်ကောင်းစီတက်တဲ့ကချင်လူမျိုးရဲ့တက်ခရရေးပူပေါင်းတက်တို့ကြားမှာလက်ရှိတိုက်ပွဲဖြစ်ပွားနေဆဲဖြစ်ပြီးစစ်တပ်ကလေကြောင်းနဲ့တရက်ကိုနှစ်ကြိမ်သုံးကြိမ်ထက်မနည်းလာရောက်ဘုံကျဲတက်ခိုင်းနေတဲ့အပြင်ခလာရ58တက်ရင်နဲ့မြောက်ပိုင်းတိုက်စစ်ဌာနချုပ်မပခခကနေလက်နေကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ ကြောက်အောင်မြင်နှစ်ဒေသခံပြည်သူတွေဟာတပ်ပွဲစတင်ဖြစ်ပွားခေတ္တတွေကစပြီးခြေရအတွင်းကနေထွက်ပြေးတင်းရှောင်မှုဂျိုးစားခဲ့ပေမဲ့စစ်ထက်ကလူသားတိုင်းအသုံးပြပြီးတော့ခြေရအတွင်းမှာလုံခြုံရေးတင်းကျပိတ်ဆို့ထားတာလို့ဆိုပါတယ်ရှင် စကိုင်းတိုင်းစကိုင်းမြို့အုံတော်ကျွာကကုံစုပ်ဆိုင်တစ်ခုမှာစကောက်စီတင့်ကားတက်6500ကတက်ဖွဲ့ဝင်3ယောက်ဇေဝဲနေတဲ့အချိန်ပြည်သူကကွေတက်ဖွဲ့ဝင်တွေကဖမ်းဆီးခဲ့တယ်လို့သိရပါတယ်။မတ်လ17ရက်နေ့ဆတနိုင်းလောက်မှတက်ကြည်အပါဝင်တက်ဖွဲ့ဝင်3ဦးကအရဲဝုန်းနဲ့ဇေလာဝဲချိန်မှာဖမ်းဆီးပြီးခရိုင်ပြည်သူကကွေတက်ဖွဲ့ကိုလွှဲပြောင်းပေးခဲ့တယ်လို့ပြန်ကြားရေးတာဝန်ကဆရာຈံကပြောပါတယ်။ သရင်ကြိုရလို့သွားဖန်းခေတာဖြစ်ကဖက်စီစစ်စေပြီးနမျက်အနည်းအထာရမလုံးကြုံတဲ့အတွက်နေစီမချစကိုင်းသားအဖွဲလက်ကိုအထာလိုက်ကြောင်အဲ့ဒီကနေတဆင့်ခရံကို흘ွဲပိလိုက်တယ်လို့ဆိုပါတယ်ဖက်စီခန့်ခဲရသူတွေကစစ်ကောင်စီတပ်ဖွဲ့ဝင်တက်တက်ကြီးဇင်မျိုးသိန်းဒုတက်ကြဇော်ဖြိုးချစ်တက်ကြကျော်စင်ထုံတို့ကိုဖန်းစီနိုင်ခဲ့ပြီးဆာရွက်ဆာတန်းတို့အပါအဝင်ဖို့တလုံးနဲ့အသောဆောင်ပစ္စည်းတွေသိမ်းဆည်းနိုင်ခဲ့တယ်လို့ဆိုပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးခံရပြီးအဲ့ဒီနေ့ညနေပိုင်းမှာစစ်ကောင်စီလုံခြုံရေးတပ်ဖွဲ့ကကုန်းစုပ်ဆိုင်တွင်းမှာရှိတဲ့သူတွေအလုံးကိုဆစ်ဆဲခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့9ရက်နေ့ကလည်းစခိုင်းနဲ့အုံတော်ကြားစစ်ကြီကောက်နေတဲ့ရဲတပ်ဖွဲ့ဝင်တွေကိုတတ်ခိုက်ခံခဲ့ရပြီးရဲတပ်ဖွဲ့ဝင်၄ဦးသေဆုံးတာတနက်လေးရက်သိမ်းနေခဲ့တယ်လို့သိရပါရှင် hier kalbinne sittwe myonee yangon myo lejao khie se lemat kha zeinung twe asamat tan myet tet ni bi lemat ko mhaw khu zai kwet ma ta we yu yashin nai bi ngwe jet khun nat thi pao sei shi ni de lo khie twa twe si ga ti ya ba de 2024 ko ni januari la ga sat tin bi sit kaun si ga kaun lan phit tet yangon pi sit twe lan ko twa la kwen pait tha lai de atwet lejao lain ko da adika twa la ni ya chein <oughs> le ye lemat kha zeinung twe myet tet khae da lo so ba de ရင်ကားလိုအွန်လိုင်းကနေဖုန်းဆက်ပြီးမှာလို့မရတော့ပဲလက်မှတ်ရောင်းတဲ့ကောင်တာမှာလည်းဝယ်လို့မရကြအောင်စစ်တွေမြို့ကတူဦးက DBB ကိုပြောပါတယ်စစ်တွေရငုံလေးလက်မှတ်သမှတ်ဈေးနှုန်းတစ်သိန်း၆000လောက်သာရှိပြီးမှာကိုဈေးွက်မှာစက်ခွနသိန်းအထိပေါက်ဈေးမြင့်တက်နေတာလို့သိရပါတယ်စစ်တွေလေဆိပ်မှာအရင်ကပေါကလစ်ကလေကြောင်းလိုင်းတွေဖြစ်တဲ့ MNA Air ကမ္ဘောဇာလေကြောင်းလိုင်းတွေကခေတ်စင်တွေပြဆွဲခဲ့ပေမဲ့ စကောက်စီနယ်ရခိုင်တပ်တော်အေအေတို့နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခြင်းကစပြီးအဲကမ်ဘောဇလေချောင်းတစ်ခုသားပြည်ဆွဲနေတာလို့သိရပါတယ်ဖေဗူလာ16ရက်ကစစ်တွင်မျိုးကိုလေချောင်းနဲ့ပြန်လာသူ900နီးပါးကိုစစ်တွေလက်စိမ်းမှစကောက်စီကဖက်စည်းစစ်ဆေးတာတွေလှောက်ဆောင်ခဲ့ပြီးဇန်နဝါရီလ16ရက်ကလည်းအဲ့ဒီလက်စိမ်းမှဗုံပောက်ပွဲမှုဖြစ်ပွားခဲ့တယ်လို့မြုတ်ကန်တွေကသိရပါတယ်ရှင် ထာငကတောင်ပိုင်းနေခွစီဓမ္မရခရိုင်မှာပြီးခဲ့တဲ့အပတ်ကရိဇာဟောင်းရဲ့တပြက်မှုကိုခံခဲ့ရတဲ့သူဇာခေါ်နှောင်းစာအသက်32နှစ်ဆိုသူမြေမအလုသမာတူရဲ့ဇာပနာအခန်းနာကိုအလုံရှင်ဖြစ်သူကနေခွစီဓမ္မရမြို့ဝက်ဘူနာလောက်ကျောင်းတိုက်မှာစင်ပပေးခဲ့ပါရယ်နှောင်းစာဟာကော်ဖီဆိုင်တစ်ဆိုင်မှာအလုံလုံးနေပြီးချမော့လှပါရာကြောင့် TikTok မှာလူသိများသူတူဖြစ်ပါတယ်သူမဟာပြီးခဲ့တဲ့မလ3ရက်က သူဆန်းဆွာပြောက်ဆုံးနေတာကြောင့်လောက်ဖို့ကိုင်မက်နဲ့လောက်ရှင်တို့ကမြို့နယ်ရဲ့စခန်းမှာတွားရောက်တိုက်တန်းခဲ့တယ်လို့ထိုင်းသတင်းမှာဖော်ပြပါရယ်။မတ်လ၁၀ရက်နေ့မှာတော့နခေါစီဓမ္မရဝတ်ထောက်ခုပ်ဘုံကြီးဂျာဝန်ရှိကုဋ္တပြည့်ရဲရေတွင်ဟောင်းတစ်ခုထဲမှာတည်ငန်းစားတဲ့ချုပ်ထားတဲ့အလောင်းတလောင်းကိုတရီတောက်တွေကရှာဖွေတွေ့ရှိပြီးသဲလွန်စနဲ့သက်သေးစီစီရဲတပ်ဖွဲ့ကလည်းအဲ့ဒီအလောင်းဟာပြောက်ဆုံးနေတဲ့နောက်စာရဲ့အလောင်းဖြစ်ကြောင်းအတည်ပြုခဲ့ပါရယ်။ရဲတွေကတော့ နိုင်နိုင်ကိုလူတက်မှုတံပြရှိသူအဖြစ်ဖန်ဝရန်ထုတ်ထားပြီးသူဟာထိုက်တောင်ပိုင်ဂရပီခိုင်ထဲမှာထွက်ပြေးပုန်းရှောင်နေတယ်လို့သိရပါတယ်။မလဆနည်းရမှာတော့နိုင်နိုင်ကအဖက်ခံမဲ့ဂျာအိုရဲ့တပ်ဖွဲ့ကိုအကြောင်းကြားပြီးနှခုစီဓမ္မရမှာပဲပြန်လာအဖမ်းခတ်ခဲ့ပါတယ်။ရေးစခန်းကတော့နိုင်နိုင်ကိုတမင်ရည်ရွယ်လူတက်မှုအလောင်းဖြတ်မှုတွေနဲ့တရားဆွဲဆိုပြီးအရေးယူအပြစ်ပေးသွားမယ်လို့ထိုင်းတရိန်တွေမှဖော်ပြပါတယ်ရှင်။ ကယေပြည်နယ်မြောက်ရီမြို့နယ်မှာစစ်ကောင်စီတပ်ကလေကျောင်းနယ်နဲ့ကြီးတွေပိတ်ခတ်မှုတွေကြောင့်အရက်သား၁၀ဦးထက်မနည်းထေဆုံးပြီးနေအိမ်အလုံး၂၀မိလောက်ခဲ့တယ်လို့ကယေမျိုးသား COKNU ကမလ၇ရက်မှာထုတ်ပြန်ပါရတယ်။တင်ငန်းညင်းအောင်ချေဆိုင်ခမရ၃၅၅တက်ရင်ကို KNL ပူပေါင်းတပ်ဖွဲ့ကမလ၈ရက်မနေ့၇ညကျော်လောက်ကဝင်ရောက်တိုက်ခိုက်ခဲ့ရမှာည၆ညကွယ်မှအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ် တပ်ပွဲအတွင်စစ်ကောင်စီတပ်ကလည်းလေရင်းနဲ့လက်နက်ကြီးပစ်ကူတွေကြောင့်အရက်သားတွေထိခိုက်သေးဆုံးမှုရှိခဲ့တယ်လို့ KNL ပူပေါင်းတပ်ဖွဲ့ဝင်6ဦးတေဆုံးပြီး5ဦးဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီတပ်ကလည်း19ဦးတေဆုံးပြီးလက်နက်ခဲရနဲ့73ကအများပြားကိုလည်းသိသိစေရမိခဲ့ပါတယ် KNU တပ်မ6နဲ့မြေအတွင် KNL ပူပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်စခန်းတွေနဲ့မြို့တဲတပ်ပွဲတွေဆက်လက်စင်နွေးနေတာပါ သင်္ကန်းကြီးနာတို့တိုက်ပွဲတွေကြောက်သင်္ကန်းကြီးနာတို့မျိုးရွာတိကျရွာမဲကနေဖားချောင်းမြတ်ဆနီနဲ့အနီနာကျဲရွာတွေကပြည်သူ9000ကျော်စစ်ပေးတန်းဆောင်နေရပါတယ်ရှင်မြန်မာစစ်တပ်အပေါ်ပိတ်ဆို့တန်ခတ်အေးအေးယူမှုတွေအရှိတ်အဟုန်နဲ့လှောက်ဆောင်မှု UK အစိုးရကမြန်မာအရေးလှောက်ရှားသူတွေကပြည်တယ်နိုင်ငံလန်ဒန်မြို့မှာဆန္ဒပြတောင်းဆိုခဲ့ကြပါတယ် ဒီစံနာပြဝဲကို Star of Myanmar Franchise အဖွဲ့ကဥဆောင်ပြုလုပ်တာဖြစ်ပြီးညီမအရေးလှောက်ရှားသူ80လောက်ဟာမလ73ရက်ညီမနိုင်ငံလူခွေရင်းနဲ့မှာလန်ဒန်မြို့ရှိဗြိတိန်နိုင်ငံသားရေးရွှေတွားရောက်ပြီး UK နိုင်ငံသားဝန်ကြီးဒေးဗစ်ကင်မရိုးရဲ့ဥကောက်တက်ဆင်ထားတဲ့ပုံတွေစာတန်းတွေ ခရုကိုနဲ့ UK နိုင်ငံသားဝင်ကြီးဦးကောင်းပုံတွက်ဖက်တ িয়োগ ဖော်ဆန္နာပြရတာကတော့ UK နိုင်ငံအနေနဲ့မြန်မာစစ်အုပ်စုအပေါ်တံခါးပိတ်ဆို့အရေးယူမှုတွေနှေးကွေးတာကိုပြတ်တနေတာလို့ဆန္နာပြသူတွေကဆိုပါတယ် ကျူးကေဆိုယာဟာ၂၀၂၁ခုနှစ်စစ်တပ်အာဏာသိမ်းကြတဲ့ကဆောက်စုနဲ့ဆက်နွယ်တဲ့တပ်ပိုင်ကုမ္ပဏီတွေကြောင်းမြတ်ခန္ဓာနဲ့မြန်မာစစ်တပ်ကိုလေရင်စင်းနဲ့စက်ကိရိယာတွေပံ့ပိုးပေးနေတဲ့မြန်မာကုမ္ပဏီတွေအပါအဝင်စစ်အုပ်စုဝင်ငွေရလန်လက်နေနဲ့ပစ္စည်းတွေကိုပိတ်ဆို့အေးအေးယူရဲမူဟာရာကိုချမှတ်ခဲ့တာပါဒါပေမဲ့ပိတ်ဆို့အေးအေးယူမှုအကောင့်ထဲဖော်ရမှာအရှိန်အဟုန်ဟာမယုံနိုင်လောက်အောင်နှေးကွေးနေပြီးဌာနတွေနဲ့နိုင်ငံပိုင်ဘဏ်တွေလိုစစ်တပ်ကို ဝေငွေနဲ့လက်နက်ဝယ်ယူမှုရကူချုံ့မွေစဉ်မဲ့အ धिक ခဏအရေမှာပိတ်ဆို့အေး유မှုတွေမလို့ဆောင်နိုင်သေးဘူးလို့ဆိုပါတယ်။ဒါပြင်အရက်သားတွေကိုလေเจ้าတက်ခတ်မှုအတွက်အသုံးပြနိုင်တဲ့လေရင်စီတွေမြန်မာနိုင်ငံကိုပို့ဆောင်ပေးနေတဲ့ပြည်ထိတ်ကုမ္ပဏီတွေရဲ့အခက်ခဏနာကိုအမခန့်ထားပေးမဲ့ပိတ်ဆို့အေး유တာတွေလည်းမလို့နိုင်သေးဘူးလို့ဆိုပါရရှင်။ဒီကနေ့နေ့က72နိုင်ွယ်လောက်ကစ गाई တိုင်ဝက်လက်မျိုးနဲ့ ကမ်းဖြူရွာကိုလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလေရင်ဟာ MI35 အမျိုးအစားဖြစ်ပြီးမန္တလေးတတဦးလေရင်ကွင်းကနေလာရောက်ဘုံကျဲတက်ခိုက်ခဲ့တယ်လို့လည်းသိရပါတယ်။ရွာလေကဖျာနီဘုံဒီတလုံးကြပြီးရွာတောင်ဘက်တလုံးကြကလူထိကြိုက်တာတော့မရှိပေမဲ့လေရင်ပေါ်ကဆက်လက်ပြစ်လို့နွားတကောင်ကတော့အသေဆုံတာရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။ ကံဖြူရွာဟာစစ်တပ်အထိုင်းချတဲ့ဝက်လက်မြို့နယ်ဆက်နှမိုင်ခွဲလောက်ကွာဝေးတယ်လို့ရှေးမကစစ်တပ်အထိုင်းစခန်းလေးမိုင်ခန့်ဝေးကွာတဲ့ကျေးရွာတရဖြစ်တယ်လို့လည်းသိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေနဲ့ထိတွေ့တိုက်ပွဲပဲဖြစ်ပဲပုံကျဲတာလို့ဝက်လက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဘုရားကြီးကပြောပါတယ်။ကံဖြူရွာဟာဝက်လက်မြို့နယ်အရှေ့ခြမ်း AR မြင့်နောက်ဘက်ကန်တဘူးပေါ်မှာတည်ရှိပါတယ်။ရွာသူရွာသားအများစုကတော့ ကိုက်ကျိုးလေယာဉ်လုံကံလုတ်ကိုက်စားတ <laughs> ောက်နေကြတာလည်းဖြစ်တယ်လို့ဒေသခံတွေကစီကနေသိရပါတယ်ဝက်လက်မျိုးနယ်ကံဖြူရွာကိုစစ်တပ်က2022ခုနှစ်ဇွန်လ22ရက်နေ့မိုးလယ်ပိုင်းကလဲမိရှုဖြစ်စီခဲ့ပါသေးတယ်ရှင်ရန်ကုန်တိုင်းတွင်းမှရှိတဲ့ခရိုင်နယ်မျိုးနယ်ကျေးရွာတွေမှာစစ်မှုထမ်းဖို့အတွက်ရက်ွက်ကျေးရွာအလိုက်စင့်ခေါ်ရေးအဖွဲ့နဲ့စည်ရင်ကောက်ယူရေးအဖွဲ့ကိုမလ၁၂ရက်ကဖွဲ့စည်းခဲ့တယ်လို့တိုင်းစိုးရရနယ်နိစက်သူတွေကသိရပါတယ် ရန်ကုန်တိုင်းဆෝရအဖွဲုံမှာခရိုင်မြို့နယ်အလိုက်အောက်ချိုရည်ပိုင်းနဲ့မြေမြခံစစ်တပ်အရာရှိတွေတရောက်ခဲ့ပြီးခရိုင်မြို့နယ်နဲ့ရက်ွက်ကြေးရအလိုက်ဖွဲစည်းခဲတာဖြစ်တယ်လို့တိုင်းဆෝရအဖွဲနဲ့ညစ်ဆက်သူတူက DBP ကိုပြောပါတယ်ရက်ွက်နဲ့ကြေးဝါကအအေးကောက်ယူရေးအဖွဲတွေကရလာတဲ့အအေးအပေါ်မှု DBP သေမှုထမ် ja းရမဲ့သူကိုခရိုင်နယ်မြေကစင်ခေါ်စာပေးမာလို့ရှင်းပြပါရတယ်။ခရိုင်နယ်မြေတွေကရက်ွက်တဲ့ကျေးရွာတွေကိုစရင်ကောက်ယူရမဲ့ပုံစံဖောင်တွေကိုမကြခင်ထုတ်ပေးသွားမှာဖြစ်တယ်လို့မြင်္ဂလာတောင်ခရိုင်အုပ်ချုပ်ရေးမှူးရုံးရဲ့အနစ်ဆက်သူတူကပြောပါရတယ်။ ကလေးတွေဆမ်ဝဲပြီးတာနဲ့စာကောက်ခိုင်းမယ်နဲ့တွေ့တယ်လို့ပြောပါတယ်လူတိုင်းမဖြစ်မနေစစ်မှုထမ်းရမယ့်ဥပဒေကိုစစ်ကောင်းဆောင်ကဖေဖော်ဝါရီ10ရက်အန်အာတီเจ้าလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်စစ်မှုထမ်းရမယ့်အသက်အရွယ်မှာအမျိုးသားဖြည့်ရင်16နှစ်ကနေ35နှစ်အတွင်းဖြစ်ပြီးပညာရှင်ဖြည့်ရင်55နှစ်အထိအကျုံးဝင်ပြီးအမျိုးသမီးဆိုရင်အသက်16နှစ်ကနေ28နှစ်အတွင်းဖြစ်ကကြွကျေပညာရှင်ဖြည့်ရင်35နှစ်အကျုံးဝင်ကြောင်းဥပဒေမှဖော်ပြထားပါတယ်ရှင် 2023-2024ပညာသင်နှစ်ရဲ့တက္ကသိုလ်ဝင်ဆံပွဲကျင်းပနေပေမဲ့အရင်အစိုးရလက်ထက်တွေကလိုညပိုင်းတွေမှာမိမတ်အောင်မပေးနိုင်ဘဲမိလအချိန်ကလည်းနေ့လယ်ပိုင်းအချိန်တွေပို့လာနေတယ်လို့သိရပါတယ်။အ धिक စာကျက်ချိန်ကညပိုင်းဖြစ်ပေမဲ့ညမှပေးမဲ့ဆိုရည်လဲညပိုင်းကိုပဲဦးစားပေးမိပေးတာမျိုးမရှိဘဲညပိုင်းတွေကြာမိဖြတ်ပြီးနေ့လယ်ပိုင်းလာနေတာမျိုးတွေဖြစ်နေကြောင်းမြောက်ကလာပါမျိုးနဲ့အောက်ကလေးလက်မှနေထိုင်သူចောင်းသားမိဘတူကပြောပါတယ်။ စောတော်ရေကနေယက်တာအစိုးရအမိခံတဲ့ဥသိမ့်စိဆိုးရလက်ထက်နဲ့အန်ဒီစိုးရလက်ထက်တွေမှာတက္ကသိုလ်ဝင်စာမဘဲကာလာဆိုရင်ညပိုင်းတွေမှာလက်စမီပုံမှန်ရရှိစေဖို့ဆောင်ရပေးခဲ့ပါတယ်စစ်ကောက်စီဥက္ကဋ္ဌဘ ෝජ ုံမူဂျီမြောက်လှိုင်လက်ထက်မှာတော့ဆောင်ဘဝဲကာလာတွေအတွင်လက်စမီပုံမှန်ပေးနိုင်ဖို့အတွက်ဆက်ရုံအလုံးယုံတွေညပိုင်းအလုံးမလုံးဖို့နဲ့လက်စမီအသုံးမပြုဖို့အတွက်လက်စနဲ့စွမ်းရည်ဝင်ကြီးဌာနကမနှစ်ကအထိ ဟုတ်ပြန်တင်ညာမှုရပြုလုပ်ကမိလာအောင်လှောက်ဆောင်ပေးခဲ့ပါသေးတယ်မိကလာလိုက်မလာလိုက်ဖြစ်နေပြီးပုံမှန်၄နေကြတဲ့ခါမိပေးတဲ့ပုံစံမျိုးလည်းမဟုတ်လို့မိလာပြီဆိုတာနဲ့အသွင်းထားရတော့တာပဲလို့အစ်ဆက်မျိုးနဲ့မြို့သိစေအင်းင်းနဲ့ဆမ်ဝဲဖြည့်စုံနေသူတူကပြောပါတယ်ဒီလိုမင်းမမှန်တဲ့အခြေအနေတွေကြောင့်တက်ကတော်ဝင်ဆမ်ဝဲဖြည့်စုံနေသူတွေဟာအသွင်းလက်စစ်မိပြီးမိကျောင်းတွေကိုချုပ်တင်ဝယ်ယူထားရတယ်လို့လည်းပြောပါရရှင်